ပါကြတယ်မင်းနဲ့တော့သွားပြီးတော့ထိုအကြောင်းကိုအကျိုးအကျောင်းပြင်ပြလျှောက်ထားကြတယ်ပြင်ပြလျှောက်ထားတဲ့အချိန်ခါမှာရှင်မင်းကြီးကဘာဖြစ်လာလဲသာသတုတ္တဝပိတောပိအဘိဓါကာရံကတဝမာတတဘာယထဣမံကာရဏကင်္ခကင်္ခတိရဝတိဇာတိမန္တတပသောသန္ဒိတတိတမ္ပုစိတ်တဝနိကင်္ခဖိတမာတိကတိပယေဟေဝအဋ္ဌစရကေဟိမနုဿေဟိတတ္ထိတပသံဥပဒေငမိတဝါကတပတိတန်ထရောဓမ္မထံပုစီသာသရှင်မြင်းကြီးသည်တုတ္တဝကြားခဲ့သည်ရှိသောပိတောပိကြောက်ပါတော်လည်းပဲအဘိဓာကာရမကြောက်ရွံ့တဲ့အချင်းရာကိုကတ္တဝပြ၍ရှင်မင်းဆိုတာကဟုတ်တော့မလားသူကတိုင်းပြည်အုပ်ချုပ်မင်းလုံးနေတဲ့ပုဂ္ဂိုလ်ဖြစ်တော့ကြောက်တော့လဲမကြောက်တဲ့အချင်းရာကိုတော့နည်းနည်းလေးပြပေးရတယ်နော်ဒါကြောင့်ရာဇာရှင်မင်းကြီးဒီတုတ္တဝကြား၍ပြီးတော့ပြီးကြောက်ရွံ့ပါတော့လဲပဲအဘိဓာကာရမကြောက်ရွံ့တဲ့အချင်းရာကိုကတ္တဝပြု၍တာဒအမောင်းတို့မာဘာယထမကြောက်ကြပါကုန်လေဣမံကာရဏဤအကြောင်းကိုကင်္ခာတိရဝါဒီကင်္ခာမြေကနိုင်နှင့်တရင်သုံးတော်မူသောဇာတိမန္တတပသောဇာတိမန္တယတိကြီးသည်ဇာနိတ္တိတိတော်မူဝေလိမ့်မယ်သူကဇာတိမန္တယတိကြီးကိုကိုယ်ခွင့်စည်းကံနေတဲ့ပုဂ္ဂိုလ်အလောင်းတော်မာရင်ကယတိဆက်ရောက်လာတာကိုသူကမသိသေးဘူးနော်ဣမံကာရဏဤအကြောင်းကိုကင်္ခာတိရဝါဒီကင်္ခာမြေကနိုင်၌တရင်သုံးတော်မူသောဇာတိမန္တတပသောဇာတိမန္တယတိကြီးသည်ဇာနိတ္တိတိတော်မူဝေလိမ့်မယ်တန်တောဇာတိမန္တယတိကြီးကိုပုစိတ်တော်ဗာမင်းများလျှောက်ထား၍နေကင်ခံယုံမတန်တရားမရှိကြအကုန်သည်ဘိဓမ္မာဖြစ်ကြပါကုန်အံဣတိဤသို့ပြောဆို၍ဂတိပယေဟေဝအာထစရကေဟိမိမိအကျိုးကိုကြည့်၍နေကြကုန်သောနှစ်ယောက်သုံးယောက်ကုန်သောမနုဿေဟိယေဝလူသားတို့နှင့်သာလျှင်တတေအတုတကဝတ္တပတံယဇာတိမန္တယတိထံသို့ဥပဒေငမိတ်တော်ချင်းကား၍ကတပတိတန်ထာရောပြုဝပြီသောနှုတ်ခွန်းဆက်တသောနှုတ်ခွန်းဆက်တခြင်းစကားရှိသည်ဖြစ်၍ဓမ္မထံသို့နေမထွက်တဲ့အကြောင်းအရာကိုပုစီမင်းများလျှောက်ထားခဲ့လေပြီ။ဇာတိမန္တယတိကြီးကတော့ဒီအကြောင်းသိလိမ့်မယ်ဆိုပြီးတော့အကင်ကမြေကန်းတရင်သုံးတော်မူတဲ့ဇာတိမန္တယတိကြီးထံသွားပြီးတော့မင်းများလျှောက်ထားပြီးတော့ယုံမတန်တရားမရှိအောင်ငါပြုတ်လုကြမယ်ဆိုပြီးတော့ဒီလိုရည်ရွယ်ချက်ဖြင့်မိမိအကျိုးကိုကျင့်နေတဲ့အတွင်းနေတပြည့်လူသားတွေပေါ့နော်လူသား3-4ယောက်လောက်နဲ့အတူတူကယတိကြီးတန်းချင်းကပြီးတော့နှုတ်ခွန်းဆက်တာစကားပြောကြပြီးတဲ့အချိန်ခါမှာနေမထွက်ရခြင်းအကြောင်းအရာတွေကိုမိမြန်လျောက်ထားကြတယ်ထိုအချိန်ခါမှာဓမ္မတော်အာဟအာမမဟာရာဇာဧကောစန္ဒလောအဋ္ဌိတော်ဣမံကင်္ခယဥဒကကာလေနအနုသောဒကမေကာလင်နာပရိသောဒဂမိကရောတိမယတရထံကိစီကတိတံအဋ္ဌိတံပုစ္ဆဒသောဇာနိတတိဓမ္မသောဇာတိမန္တယတိကြီးကအာဟပြောဆိုလေပြီဘယ်လိုပြောလဲမဟာရာဇမြတ်တော်မင်းကြီးအာမမှန်ပေ၏ဤကောစန္ဒလောစန္ဒလတယောက်သည်အဋ္ဌိရှိပေ၏မောထုစန္ဒလသည်အိမကင်္ခာယဥဒကဤကင်္ခာမြေရေကိုကာလင်နာယံခအနုသောဒဂမိအောက်အကျေသို့စီစဉ်အောင်ကာလင်နာယံခပရိသောဒဂမိအထက်အညာသို့စီစဉ်အောင်ကရောတိပြုလုပ်နိုင်၏။စန္ဒလကြီးတယောက်တည်းရှိနေတယ်ကွယ်။ဒီစန္ဒလကတခါတရံကင်းဒီကင်းကမြည့်ရေကိုအထက်ကိုအောက်ကိုစီအောင်တခါတရံအထက်ကိုစီအောင်သူကပြုလုပ်တတ်တယ်။မယံငါသည်တရထံထိုးနေမထွက်အံသောငါကင်းစီတစုံတစ်ခုကိုကတိတံပြောဆိုခဲ့ဘူးသည်ပြောဆိုခဲ့တဲ့စကားသည်အထင်ရှိပေ၏။ငါသူနဲ့ဒီနေမထွက်ဖို့ရန်အကြောင်းအရာနဲ့ပတ်သက်လို့စကားတခွန်းတော့ပြောခဲ့ဘူးတယ်။တန်ထိုစန္ဒလကိုပုစ္ဆတာမင်းများလျှောက်ထားကြကုန်။သောထိုစန္ဒလသည်ဇာနိတ္တိသိဖေလိမ့်မယ်။အဲ့ဒီစန္ဒလသူကမေးကြ။မေးရင်တော့သူသိလိမ့်မယ်နော်။အဲမာရင်ကယတိကြီးပြောပြထားတဲ့အတွက်သိတော့သိနိုင်ပါတယ်။ဒါပေမဲ့သူကနည်းနည်းလေးရှောင်လွှဲတဲ့သဘောနဲ့ပြောလိုက်တာနော်။အဲ့ဒီတော့မလုပ်တဲ့ရှင်မင်းကြီးကလည်းမာရင်ကယတိထံသွားပြီးတော့ဒုံမေဘန္တိအရုဏသာဥက္ကန္တောနာတိထာတိပုစီဘန္တိအရှင်ဖျားဒုံမေအရှင်ဖျားတို့သည်အရုဏသာနေအယုံဤနေအရုံဤဥက္ကန္တုံတက်အံ့သောငါဥက္ကန္တုံတက်အံ့သောငါနာတိထအခွင့်မပေးကြပါကုန်သလားအရှင်ဖျားတို့အရှင်ဖျားတို့ဟာဒီနေအရုံတက်ဖို့ရန်အတွက်အခွင့်မပေးပါသလားဆိုပြီးတော့မင်းများလျှောက်ထားတယ်အာမမဟာရာဇမှန်မိတဲ့တကားတော်မင်းကြီးငါသည်နေအရုံတက်ဖို့ရန်အတွက်ခွင့်မပေးဘူး။ပြင်ကရဏဗန္တိဘယ်အကြောင်းကြောင့်ခွင့်မပေးရပါသလဲအရှင်ဖျားမေးကြည့်နော်။
Zadi Manda Dabada Garana Maharaja Maharaja Miyadho Minji Zadi Manda Dabada Garana Zadi Manda Yede Dihudo Ajongjo Runada Nirongi Ogandong Dekwengo Nadeta Mabeja Bago Zadi Manda Yede Dihudo Ajongjo Ngadi Nirongo Dekweng Mabeja Mpede Bia Amesi Lai Zadi Manda Dabadena Agandwa Mahonde Dawa Kamida Kamabida Gale Dadami Maharaja Maharaja Miyadho Minji Zadi Manda Dabadena Zadi Manda Yede Di Agandwa La Yue Manga Gonde Dawa Shigo Yue Kamabida Gale Wancha Dau Mangrore Chinka Gala Nai Dadami Nirong Dekwengo Bebe An Zadi Manda Yede Jiga Nga La Shigo Biro Wancha Dau Mangrome Suyendo Nga Nirong Dekwengo Bele Me Dilubya Amishi Le No? Aida Shimijiga Le Zadi Manda Yede Tan Dwa Biro No? Ida Asriya Dabadan Kama Bita Di Aha Asriya Siya Ita Jora Muba Dabadan Maringa Siya Deko Kama Bita Wancha Dau Mangrore Muba Siapa jawab? Siapa dah mula tu asli ya lupa khawar, na? Siapa jawab muka? Mari engkau siapa dekau dua biru wanca dua makaror muka dayton. Nah Maharaja Sanala Wandami Maharaja Miyadho Minji Hangadi Sanala Sanala Gona Wandami siapa kau nai? Ngas Sanala kau belum masih muka nai. Oh, hari lupa yang jual dia kanjar apa file? Ma asli ya ini orang kau tak sedar berada muka pada tak. Asriya siya iyo ido magrota mabiu baale Asriya siya iyo ido magrota mabiu jaapako le Sana badata sana po taintu bita i mukham yana ko badata jishuro mu jaapa Siyampiya Dilo mabiu lo baale sana po taintu bita riya yana ko jiro mu ba Siyao thar no Dabu na bade kibi yewa dato zari manda yede di Bu na nauta dapa bade kibi yewa bamiya di da lendi Dwa magrota mu tu tabbe chale le Raja Paritata Upadunga Bedo Asriya Kama Bedo Na Esriri Aha Raja Shimienjiti Paritata Piyalao Maringa Shinyate Thanto Upadunga Bedo Achenka Yue Asriya Zari Manda Siyadi Asriya Zari Manda Siyayate Di Kama Bedo Wancha Dau Mangro Anto Nga Na Esri Alu Masiva Iti Ito Aha Liao Thale I Zari Manda Yate Jigaro Asriya Piyako Wanja Dauman Shikho Grobo Yang Adwa Du Alu Masih Pini Bari Pya Siyao Thar Akama Bide Han Duriya Na Mousai Na Mousami Akama Bide Wanja Dauman Grode Lunga Yako Mabiyuka Di Sito Hangadi Duriya Ndiko Na Mousari Na Mousami Malupa Agaya Duga Ngago Labi Wanja Dauman Hu Mabiyuka Ino Nga Ndiko Malupai Mu Bapilu Le Shlala Yen Di Zari Manda Yadi Ukhonga Konesai Konoma Kwetwaro Tahu tanah ada tu ka, macam apa, no? Tentang kafe lomi lah, mahu. Kini amagan di mana dapat di mana loga, orang kita madi. Amagan, yang angkama bedo na esadi, yang angkama bide duri, yang na mungsadi. Kini amagan di mana dapat di mana loga, orang kita madi. Kita dapat dapat dari kan? Dan hati itu sabar hati itu sakit dua maringa ide sabar dah mulai nabi sabit dua kemabeda ida datang pada nuriya dan beri sadi aha semeni ga metulabi rasa semeni ga eh itu aha biasobi tu ya muzi mayari ko biasobi melule ayang I sadi mana jadi di kemabedo wancha dong mangro anto ngana I sadi alu masih be Yang izadi mandai yang diri akama bide wanca daun mangro jenggo mabuka di situ duri yang diri namu sedih duri yang diri namu sedih lule mimoho maringa sih diri gale di zadi mandai yang diri labi wanca daun mangro mu mabuka lenyen diri diri gosu mampu maka ngadu agtina dapatina tu zadi mandai sih yang diri fikir bajosi neba ani di zadi mandai sih diri tu bajosi mule Logan logago logan logago wadrawa abong ye mian hago ologi dama jijak wago ah. Zadi manda yede de uye mian hago lo do jimini mene nai nobu. Lu loga drawa abong ye mian hago ve do jiaro me idi ido biosu bilhiye. Bo echendo gisada dwa jago. Bo o echendo. Dabada dadiga zadi manda shiye de I atando gisada dwa jago. Tanto zari manda siya deko hati dusa le do nai lako bati dusa chero nai lako ki dowa kanywe. Tanto zari manda siya deko hati dusa le do nai lako bati dusa chero nai lako
ये दवा कहीं वे मारेंगा इधर तमारी का शिया दे बारा मूले चिरो ये नहीं निभी जाबी दवा दो वंशे हुए कमा बेठा ओंचा दो मंशे जा घोलो इधर ता सना बदन दुड़िया दम बड़े सा इधर ता तो मारेंगा शिया दे आ सना बदन दुड़िया दम सना बोटें तो बीता तो अब नहीं असेंदना सोचों जिंगो बड़े सा अस्वभी हुए इधर ता तो साड़ी मारा यदि अखमा बेठा ओंचा दो मंगरो सीजा भागोलो सनबो डाइन दू बीता थी अब बोने असेंदना सोचों भुगो अच्छे काम भीरो ना दी साड़ी मारा यदि जी को ले दे चिरे मास्वे खो भीरो मारेंगा शिन यदि ये चिरो यें दो वंशे भीरो शिको ओंचा दो मंगरो खेंजा ऐलो अमेज़ चले दिया खाजरो दीराजा बुरी धागा दवा डंडा धागा दवा आने दवा माने का इधे इधा बड़ा मूले ने बिजाबे दवा कमाबे तो दीराजा बुरी धातो में ये याव जातो दी गंदवा तो जागो ये डंडो साड़ी मांडा ये देखो डंडा दवा छोसी में अमेज़ नाम याच्छा मारी अटेंड बिलो जागो ये आने दवा संयु के जागो खमा बेदो वंचा दो मंगरो से जा ले घूमी शिमी अमित हो लाये अदें सरी मांडा ये देजी को दो बिरो ले दे चिरे स्वे अदें खो गए खो भी रे खमारे का शिय दे ये चिरो ये ने दो वा से बिरो वंचा दो मंगरो से रे ऐ खाजरो मा हना मा खमी डबं खमा मी अभी सांगो बना इडा दागा था इडा देवा उपरी बड़े धड़ी मया दुनिया विदिनी ने दुनिया रातों में इडा दा मा ढंगे बड़े धड़ी अठा अठा दादा मौठ फलिदी हाँ गादी घा खमी डना मा दिखा दे दिखा डाइदी मी देखो खमा मे दिखा भाई मारिंगा से देजी गा ब्यामी अमेशी है ना दिखा दे दिखा डाइदे लंगा यागो गा दिखा मारे अभी सा खोने के से आफे दोगा ए दादा गठा ठो जारी मांडा यदि ये सका दी ए दा देवा ठो जारी मांडा यदि ई दाले उबरी अठे ने बड़ी दड़ी जायो मेरो में डगेरा आफे ब्यो में सुयन दो ली जारी मांडा यदि ये सका गा तू बोचा यो दाली में ना खोने से खोने मा उखों कोई भाजे सोरे तू ये सका गा मारेंगा शी यदि अबो मजा यो बे तू बोचा यो दाली में ना तू ये उखों खोने से खोने मा कोई मेलो भ्यालो रा मया गा दी दूरी ये ने गोवी दे से दे लोके दी शी तो दूरी आ रा दमी नियों जी दी इधर ना ठो जारी मांडा यदि ये मध्य के उठे थे ना बड़े दली जा भेली में ने गोगा लो ले दी ने दिवें ने थे दी नियों जी का जारी मांडा यदि ये उठे थे को दो बिरो जाली में अठा ठोगा ने अदा ठो जारी मांडा यदि मोड़ा उखों दी दादा दा खोने से खोना मा फली दली गो भेली में ने लो ले लो नियों जी तो गों ठी ले दी ने दिवें ने थे दी जारी मांडा यदि जी ये उखों दी खोने से खोना मा गो ठ्वे थाली में देसा गो बनी था ब्यादना मा बाबू ना दो देसा गो एदा एदा ई जारी मांडा यदि दी देसा गो ब्यादना ठोके दो ब्यासी जें दो मा बाबू ना दो म्याव भासे दरी दी लो ब्यासी जें गो दी जारी मांडा यदि जी म्याव भासे ने ना इधा डोमे इधा गला बमाने उदागे ओधारे दवा महंदा मदिगा बैंदा मादा दी दे ठबेठा डोमे दे मिन्ये याव जा दो दी इधा ला जा गो इधा ठो जारी मांडा यदि गो गला बमाने लेम्यो बमाना शीरे उदागे ये रहने ओधारे दवा दसें से जा गो ये ये रे स्वे चा दो लेम्यो बमाना शीरे ये रे ये ओं स्वे खो दो रो स्वे भीरो भालो ले महंदा मदिगा बैंदा जी जो मे संगे जी गो अदा ठो जारी मांडा यदि यदि दे उखों ठे ने ठबे दा दिन था जा भागो अमे दान जी रे मे संगे जी देखो तू गों लों तो ला ओं बो ना जी ने रे मे संगे जी देखो को तू ये गों मो मा दिन था जा ना अथा हं दुरी यां विदि सैता मि अथा ठो गा ने अहं गा दी दुरी यां ने गो विदि सैता मि लुबे आ अरि छिन गा जा रो गा ने लुत लाई मा दुरी यां रा तमी मद्दि गा भई ने बदि देवा तं तद तद भई ने तदि दुरिया रतमी नियोग जी दी मद्दि का भिंडे मिन्ये संगे नाइ पदिन्दे वा जा युए डंठो मिन्ये संगे को तत्तत्त खोने से खोने मा भिंडे तदि ख्वे भेले में नियोग जी का दी मिन्ये संग मो तो जा लई थाने दुबे ने थे दी मिन्ये संग अखे जी को खोने से खोने मा ख्वे छ लई दी में ना अथा अथेता मद्दि का भिंडे सते दवा निमो सै दवा इन्नेना दिथे ना औदरे तो इदिनां वदथ एवा मादा तुति मोहि तदि अथ ठोखा नाइ इन्द इन्द ठ
သောဇာတိမန္တယတိဒီမတ္တိကပိန္ဒံမြင်းညက်ဆိုင်ခေကိုဆတ္တတဝါဆုပြခဲ့၍နိမောစေတွေ့ရတဲ့ငုတ်၍အင်းကျင်နာဒိဋ္ဌိနာအခြားတပါးသောစေကဖြင့်ဥဒရတုဂုဤတဲ့၍လာပါစေ။ရေတဲ့အဲ့ဒီအချိန်ကမှမြင်းညက်ဆိုင်ကြီးကွဲသွားပြီဆိုရင်ရေတဲ့ခမ်းမြင်းညက်ဆိုင်ကဆုပြပြီးတော့ရေတဲ့ခမ်းမြင်းများကိုငုတ်ပြီးတဲ့အချိန်ကမှဒီစေကံကပြန်မတက်နဲ့တခြားစေကံတဏှာကနေပြန်ပြီးတော့တက်ခ
ဒီဇာတိမန္တရေတဲ့ကြီးကိုပြောပြကြအေဝံဤသောပြုလုပ်ခဲ့သည့်ရှိသောအတ္တထောဇာတိမန္တရေတဲ့ရဲ့ဒုတိချန္တာရှင်သည်ဝိဒ္ဓတိဖြစ်ဖြစ်လိမ့်မယ်အဲ့ဒီလိုပြုလုပ်ခဲ့မယ်ဆိုရင်တော့ဒီဇာတိမန္တရေတဲ့ကြီးရဲ့ချမ်းသာမှုဖြစ်နိုင်တယ်လို့ဒီလိုအလောင်းတော်မာရင်ကရှင်ရေတဲ့ကြီးကအမိန့်ရှိလိုက်တယ်အမိန့်ရှိလိုက်တဲ့အချိန်ကမှဒီမင်းကြီးယောက်ျားတွေကလည်းအေဝံဂရိသာမအ
ဒါသာဘိတထေဝသုတိဇာတာဒါသာဘိတို့ဇာတိမန္တယတိအလေပဲတထေဝထိုမာရင်္ဂရှင်သည်ပြောသည့်အတိုင်းသာရှင်သုတိချန္တာခြင်းသည်ဇာတာဖြစ်ပေါ်ခဲ့လေပြီမာရင်္ဂရှင်သည်အမိရှိတဲ့အတိုင်းချမ်းသာမှုဖြစ်သွားပြီနော်သောတတောပဋ္ဌာယဇာတိနာမအကရဏံပပိစီတနာအဗန္တရေဂုဏောဟောအကရဏံတိဇာတိဂုဏမနံဘာယနိမတောဟောတိ သောတို့ဇာတိမန္တယတိတိတရောထိုအချိန်ခါမှပဋ္ဌာယာစ၍ဇာတိနာမအမျိုးစံမည်သည့်ကအာကရဏအကြောင်းမဟုတ်ပါဘေ။ပပစီတဏ္ဏရှင်ယံတို့ရဲ့အဗန္တရေအလယ်၌ဂုဏောဝါရှင်ယံတို့ရဲ့ဂုံကျေးစုသည့်သာလျှင်ကရဏအကြောင်းအစ်မှန်ပေ၏ဣတိဤသို့နှလုံးပါ၍ဇာတိကုဒ္ဓမာနအမျိုးစံအနွယ်မှန်မာနကိုဘာဟာယပဲဆွံ့၍နေမတော်မမနာမရှိသည့်ဟောသည့်ဖြစ်ခဲ့လေပြီ။ဇာတိမန္တယတိကြီးဒီခါမှမန်ကြသွားတ
ဒီပိန်းကတော့တရဏဂုံနဲ့ဂွင်းဆက်ပိန်းလေးပြောချင်လို့ပါနော်ဣတိဇာတိမန္တဒါဘနေဓမ္မိဓမ္မဟာဇနောဘောဓိတာတာထာမအညာတိဣတိဣတော့လျင်ဇာတိမန္တဒါဘနေဇာတိမန္တယသေကိုဓမ္မိတေဆုံးဆုံးမှာကဲ့ပြီသည်ရှိတော်မဟာဇနောလူမြအပေါင်းသည်ဘောဓိတာတာဖျားအလောင်းမရင်ကရှင်ယသေဣထာမံစွန့်အားကိုအညာတိသိရှိခဲ့လေပြီလူမြအပေါင်းက မာရင်ကရှင်ရဲ့စွမ်းအရင်းကိုသိသွားပြီဘဲခံပါလေအလွန်ဇာတိမန္တကြီးနေတဲ့ဇာတိမန္တရသေးကြီးကိုဆူဆုံးမှပြီးတဲ့အချိန်အခါမှာဘုရားအလုံးမာရင်ကရှင်ရဲ့စွမ်းအရင်းကိုလူမြအပေါင်းကထင်းရှားရှားသိသွားပြီသိလိုက်တော့မဖြစ်လေမဟာကောလာဟလံဇာတမဟာကောလာဟလံကြီးကျယ်သောအုပ်အုပ်ကြက်ကြက်ဒီဇာတံဖြစ်ပေါ်ခဲ့လေပြီတည်င်းကတမဟုတ်ချင်းအကုန်လုံးပြန့်သွားနော် သိမိတဲ့ရင်ကြီးသွားတယ်ရာဇာအတ္တနောနဂရံဂမနတယဘောဓိတတယာစီရာဇာရှင်မင်းကြီးသည်ရာဇာရှင်မင်းကြီးသည်အတ္တနောမိမိရဲ့နဂရံမြို့သို့ဂမနထားရကြွတော်မူရာလို့ငါဘောဓိတတံဖျားလောက်မာရင်ကရှင်သက်ကိုရရှိတောင်းမှန်တော်မူခဲ့လေပြီမာရိကရှင်သည်ကြီးမိမိရဲ့နေပြီးတော်သို့ကြွဖို့ရန်အတွက်လျှောက်ထားပင့်ဖြင့်ခဲ့တယ်နော်အဲဒီခါမှာဘာဖြစ်လဲမဟာသန္တော်ပရိညာတတဝါဒာနိစအတိတိမြမနာသဟာသနိဓမ္မသာမိ ပတိညင်စမောစေသမိတိမစ္ဆရာဇာတနဂရံအဂမတိမဟာတတောဖျားလုံးမရင်ကရှင်ရသည်တိပတိညာပတိညင်စကားကိုတတ်တော်ဘာပေးပြီးပဲကြွပါမယ်ဆိုတဲ့ပတိညင်စကားပေးလိုက်တယ်ပေးပြီးတဲ့အခါဒါနိစာတိတိမြမနာသာသနိထိုရှိသောသောပုံနာတို့ကိုလည်းဓမ္မသာမိဆုံးဆုံးမှပြင်အပတိညင်စဝန်ခန့်ချက်ပတိညင်စကားကိုလည်းပဲမောစေသမိလူမျိုးစီယံဣတိဣတို့နှလုံးပိုင်း၍ မစ္ဆရာဇာတမစ္ဆမိဣနဂရံမြို့တော်သို့အဂမတိကြွတော်မူခဲ့လေပြီမစ္ဆတိုင်းကိုခုနကမန္တပြသရုပ်သားဝိုင်းရံနေတဲ့ပုံနာရှစ်တောင်းတို့ကမစ္ဆတိုင်းဖွဲ့ပြခဲ့တာဟုတ်မစ္ဆတိုင်းအုပ်ချုပ်နေတဲ့အထီးပြီးအုပ်ချုပ်မင်းလုပ်တဲ့မစ္ဆတိုင်းရှင်မင်းကြီးရဲ့အချင်းမြောက်ကိုခံယူပြီးတော့မစ္ဆတိုင်းမစ္ဆတိုင်းကိုအုပ်ချုပ်နေတဲ့ရှင်မင်းကိုအမိပြုတ်ပြီးတော့သူတို့ကလည်းစမ်းတော့
Mesa dang go job, I mean, so that Naya, but then you won't come yet, go let Lumia see a mess with it, no long time. Along the Maringa, see the G Mesa dang. Mesa Navy dog go jobby. Jolly deck up, you lay, Yamana body that dandy though, a young Bobom has or Agado, Idani, what Davi, Idi Mesha, Ose, Tekankari, Dawa, Abjamana Zadadi, Ami Bagadi, Great Daddy. You know, Idavi, our donna boy daddy, but you can say, Marida Mari, Razana Buna, over the middle, Handu, Piatana, Polavina.
ပြမနာပုံနာတို့သည်ဗောဓိသတ္တဖျားလုံးမတင်ကရှင်အတိတ်ကိုတိတဝဝမြင်တွေ့မြင်တွေ့လျင်မြင်တွေ့ခြင်းပင်လျင်ဖျားလုံးရှင်အတိတ်မြင်လိုက်တာနဲ့တွင်နေတဲ့ဘာလို့လဲဘောဝချင်းတို့အယံတော်မှာဆိုတော့ဤခိုးတာတခိုးကြီးသည်အာကတော်ကြွလာတော်မူပြန်ပြီဒီတခိုးကြီးတော်လာပြန်ပြီနော်ဣဒံနေဝဤယခုခန္ဓာပင်လင်သဗ္ဗေဣတိ ဤအလုံးစုံကုန်သောပြမနာတို့သည်မေရှံငါ၏ဥစ္စေတကံစာကျွင်းကိုခရိတ်ဒွါစာ၍အပြမနာပြမနာမဟုတ်ကြအကုန်သည်စာတာဖြစ်ကြအကုန်မည်ဤသည်ဤသို့အမေငါတို့ကိုပါကတိထင်ရှားအောင်ခရိတ်တည်းပြုတော်ပြုလုပ်ပေးလိမ့်မယ်ဒီပုံနာ၏ဟာငါ့ရဲ့စာကျွင်းစာစနေတဲ့အတွက်ပြမနာမဟုတ်တော့ဘူးဆိုပြီးတို့ကိုပရိသတ်အလယ်မှာထင်ရှားအောင်သူပြုလုပ်တော်မယ်နော်သူတို့ကဖုံးကွယ်ပြီးထားကြတာဟုတ်နော်ပရိသတ်အလ
ဒီမရင်ကရှင်တဲ့ကိုခတ်စောစောတတ်ပြထားကောင်းမယ်လို့ဒီလိုစိတ်အကြံစီရတယ်။ဣတိဣတော်ဉာဏ်စီစေကူရသနာရှင်မြတ်ကိုပုဒ္ဒတဖန်ဥပဒင္ဘေတော်ချင်းကကြောက်ရအာဟံသူလျှောက်ထားကြလေကုန်၏။ ရှင်မြန်ထံသူတို့ပုံနာရီကချင်းကကြပြီ။ချင်းကပြီးတော့ဘာလျှောက်လဲ။ တုံမေမဟာရာဇဣဒံစန္ဒလပပိစိတမာတာတရူပတိမင်းကြီးထာ မဟာရာဇမြတ်သောမင်းကြီးတုံမေရှင်မင်းကြီးတို့သည်ဣဒံစန္ဒလပပိစိတံထိုစန္ဒလရှင်ဟံကိုသာတုရူပတိကောင်းမွန်တဲ့သဘောရှိ၏ဟုမာမင်းကြီးထမောင်းမိကြပါကုန်လင်။ဒီစန္ဒလရဟံကိုအရှင်မင်းကြီးတို့ကကောင်းမွန်တဲ့သဘောရှိတဲ့ယဟန်တပါလို့မောင်းမိကြပါနဲ့နော်။ဧတဂရုကမန္တံစန္ဒတိဧတဣဒံစန္ဒလအတိဂရုကမန္တံအလုံးဝင်လေးဝဲကောင်းတဲ့မန္တံကိုစန္ဒတိသိတော်မူ၏။ ဒီမန္တန္တလကကြည့်လိုက်မယ်ဆိုလို့ရှိရင်အလွန်ဝန်လေးဝဲကောင်းတဲ့မန္တန်တစ်ခုကိုသူကသိနေတယ်နော်ဒီဥစ္စာကပြဿနာပဲနော်လက်ကွက်ကပထဝင်ကေတဝအာဂါတံကရောတိအာဂါတံပထဝိမြင်းကြီးကောင်းကေတဝဆွဲကံ၍အာဂါတံကောင်းငင်ဖြစ်အောင်ကရောတိပြုနိုင်၏မဟာပထဝီမြင်းကြီးကိုဆွဲကံပြီးကောင်းငင်ဖြစ်အောင်လဲသူကလုပ်နိုင်တယ် ဘာဖြစ်လို့လုံနိုင်လဲလို့မိတော်ကသူတို့ကမန္တန်အလွန်ဝန်လေးပဲကောင်းတဲ့မန္တန်ကိုသူကသိလို့လုံနိုင်တာသူအဒီလိုပြောနေတာနော်အာဂန္တံကောင်းငင်ကိုပထဝိမဟာပထဝိမြေကြီးဖြစ်အောင်ကရောတိပြုလုပ်နိုင်၏ကောင်းငင်ကြီးကိုလည်းမြေကြီးဖြစ်အောင်သူကလုံနိုင်တယ်ဒူရံကေတဝသန္တိကံကရောတိဒူရံအဝေကောကေတဝဆွဲကံ၍သန္တိကံနီအောင်ကရောတိပြုနိုင်၏အဝေကိုလည်းနီနီလေးဖြစ်အောင်ဆွဲကံပြီးပြုလုပ်နိုင်တဲ့စွမ
ကိုလည်းဝေးအောင်သူကပြုလုံနိုင်တဲ့စွမ်းအားရှိနေတယ်။တဝါဥဒ္ဒံဂံမီနေကရောတိဂင်္ဂံဂင်္ဂာမီရေကိုနေဝတေတဝါပြောင်းမြန်လှမ်း၍ဥဒ္ဒံဂံမီနေအထက်သို့စီစဉ်အောင်ကရောတိပြုလုံနိုင်၏။ဂင်္ဂံမြစ်ကိုလည်းပြောင်းမြန်လှမ်းပြီးအထက်ကိုစီးအောင်သူကပြုလုံနိုင်တဲ့စွမ်းအားရှိတယ်။အိဇံတော်ပထဝီဥက္ကိပေတဝါပါတိတော်မြင့်ချက်တကောတိ အိဇံတော်အလိုရှိခဲ့သောပထဝီမြေကြီးကိုဥက္ကိပေတဝါမြောက်ချပြီးပါတေတုံပြန်ကြံ့အံ့သောငှာတေကောတိမြေကြီးဆွဲနှံ့ရောက်တကအလိုရှိခဲ့မယ်ဆိုရင်မဟာပထဝီမြေကြီးကိုဆွဲမြောက်ပြီးတော့ပြန်ပြီးပြစ်ချမယ်ဆိုရင်ပြစ်ချကောင်းပြစ်ချနိုင်တယ်နော်ပရဒဝါစိတ္တနာမသဗ္ဗကလနတ္တကခေတုပရဒဝါစိတ္တနာမသူတို့ဘာရင်စိတ်မြည်သည်ကသဗ္ဗကလအခါခါသိ ခေတုံဆွေယူအန်သောငါနတ်တကမတာကောင်းပေသူတို့ဘာရင်စိတ်ဆိုတာအခါခါသိဆွဲကင်ထဖို့မတတ်နိုင်ဘူးနော်အယံဤတမဏိထလဘန်တော်ဒုံမာကရိဇံပိနာတိယအယံဤမာရင်ကရှင်သည်သည်အိဋ္ဌဤဣဒ္ဓဤမိစ္ဆတိုင်း၌ပတိထံထောက်ရတရားကိုလဘန်တော်ရခဲ့သည်ရှိသောဒုံမာကရှင်မင်းကြီးတို့ဤရိဇံပိတိုင်းနိုင်ငံသည်လည်းပဲနတ်တိယပျက်စီးကောင်းပျက်စီးလေရာ၏ ဒီမရင်ကရှင်ရတဲ့ကအရှင်မင်းကြီးတို့ရဲ့တိုင်မှာထောက်ရတရားရခဲ့မယ်ဆိုရင်အရှင်မင်းကြီးတို့ရဲ့တိုင်နိုင်ငံပျက်စီးကောင်းပျက်စီးသွားနိုင်တယ်။ဇီဝိတန္တရာယံပိဝန်သူပိစေတံပိဂရိယဇီဝိတန္တရာယံပိအသက်ရအန္တရာယ်ကိုယ်တော်လည်းပဲဂရိယပြုလုပ်နိုင်လျာ၏ဝန်သူပိစေတံပိအမျိုးအနယ်ကိုဖြတ်တောက်ခြင်းကိုမူလိဂရိယပြုလုပ်နိုင်လျာ၏အရှင်မင်းကြီးတို့ရဲ့အသက်အန္တရာယ်ကိုယ်တော်လည်းသူပ
အရှင်မင်းကြီးတို့ရဲ့အမျိုးအနွယ်အစဉ်အဆက်တွေကိုပြတ်တော့သွားအောင်တော်လဲသူပြုလို့ကောင်းပြုလို့နိုင်လိမ့်မယ်မကံဝဆန္ဒံကရောထမဟာရာဇဣဇေဝဣမံမာရီတုံဟုတ်တဲ့ဒီအမကံကျွန်တော်မဟာရာဇမြတ်သောမင်းကြီးအမကံကျွန်တော်မျိုးတို့ဤဝဆန္ဒစကားကိုကရောထလိုက်နာတော်မူပါဣဇေဝယနေ့ပင်လည်းဣမံဣမာရင်ကအရှင်အသိကိုမာရီတုံသဖြန့်အံတော်ငါဟုတ်တဲ့ဒီသင်ပါဤမြတ်သောမင်းကြီး ကျွန်တော်မျိုးတို့ရဲ့စကားကိုနိုင်ရုံမူပါဒီနေ့ပဲဒီမရင်ကအရှင်အသိကိုတတ်တယ်မှာတယ်ဆိုပြီးတော့တင်ပြလျှောက်ထားကြတယ်နော်ဒီကကြီးဒီဘယ်နဲ့တော့ကြောက်ဖို့မကောင်းဘူးလားတင့်ကြောက်ဖို့ကောင်းတယ်ပြဿနာနော်ရာဇာနောနာမပရပတ္တိယဟွန်တိရာဇာနောနာမတန်ပြီးအုံချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်တို့မိဒီကပရပတ္တိယသူတော်ဘာတို့အပေါ်၌ယုံကြည်တတ်တဲ့သဘောရှိကြကုန်သည်ဟွန်တိဖြစ်ကြလေကုန်
ပြောတာတွေကိုသိပြီးတော့ယုံကြည်တတ်ကြတယ်အဲ့ဒီလိုယုံကြည်မှုဟာပညာမရှိတဲ့ရှင်မြင်ဖြစ်ခဲ့တဲ့တန်းကြီးပြတ်ဖို့အကြောင်းပါနော်ဘာကြောင့်လဲဟိုလူကလာကုန်းတဲ့ဒီလူကလာကုန်းတဲ့အခွင့်အရေးလူကျင်တဲ့ပုံကိုယ်တွေကအများကြီးပါအခုပုံနာရှင်းတောင်းလို့ကြည့်ပါအခွင့်အရေးတို့ကလူကျင်ကြတယ်လူကျင်တော့လှည့်ပြီးလာကုန်းတဲ့သူကုန်းတဲ့စကားတွေကမှန်လားမမှန်ဘူးဒါပေမဲ့ပညာမရှိတဲ့ရှင
Razano nama Brabadiya Hondi, Razano nama Dabi Ocho Milo de Bogoro Miriga, Brabadiya Drobana Yonji Goza Jagondi Hondi Pijaligo E, Droba Boma Yonji Goza Nijare. Idi the Bohuna Gata Wadi Nanitangato, Idi Idolia Doto Shimingi, Bohuna Yazwa Gonda Bonato Yakata Wadi Nazagaya as Sophie. Nathan Sompiace Jajin do Gado Yoshi get Levi, Sompiace Chalevi. Miazwa the Bonato Yabia Jenna Beduga, Sompiace Chalet, no? Porida Doban and the Gribinaya Sridava Udaga Paduga Tani Udaga Paduga Tani made the God and Bonzi the Varazo Yana Kandava, Nita Brada Dayan Dira, then go Mingala Dila Badi Nidi. Pori Dado, Bana, Pialonika, Negri Mutha, Bina Yasan Lokas Rito, Lele Jesaga, Bive Udanga Paduka Tani, Chanda Yana, made the God and Yoyo, no, no, Pit, Sango, Bonzi, the Wapombe, Dosano, Mubive Razo Yana, Mituin, Gandava, Dwaye Nita Brada Daya, a Bim Machidi, a Dredjo Nira Lingo Yuma than the Yagin, the Hotawa Pivet Mingla Dila Badi Mingla Jokia, Tenna, Nidhi, Tanya, the Nino Mugalevi Maringa, she did it like, no? Piala Maringa, she did it, Muri Masunka. Sunka be that chinkama, ye mo chanda, and Nia Yoda, a casuan, Pombere. Pombere, Sunga, Bello Swan, and Miro, made the God and a yo yo, and no, no, fit is funny, no? Yoyo and no fit is from Yangaro. Payashi let me take the Mura Pia alone, or he let me take the Mura, she is Rogimia, let me take the Mujabar, no? Dila Gochimia, Dora Mura, to the fit. Dila Gochimia, Dora Mura, Rogimia. Swango, Yibuya, Afin, the Barbara, and Sun Kanyabar, no? A yoyo and no nobe, in this one, they take a long telling. With a no, a dread young yap joining, but the inga hincho chocolate lonely, the inga a boga, the jab shoot telling. Now they get a the job of going to be doing. He knew long challenge. Yo yo no no, pick on me. A yo no no no, some kind of bogo or poker. A chow long in it, Lucayade. A chow lonely at Lucayabiana, a so lonely at Lucayabiana, a ye lonely, Lucayabiana, good and deep bones and book, no? A yo yo no no, do got long to the song of Pombiade, did up. A little man, Yambina and Sibo, the Gadamari beggar, Lu upper. ဒီလိုကိုရော်ရီကိုကိုကတွေ့ပြီးရရှောက်လုံးလုံးမဖြစ်ဘူးဘာကြောင့်လဲဟာဒီကိုရော်ကတွေ့ပြီးရအကုန်လုံးဘာလုံးလုံးလုံးလို့ရတယ်တပည့်ထက်အကုန်ထက်လို့ရတယ်ဆိုထက်ကျင်တဲ့လျှောက်ထက်လိုက်တော့ပြဿနာကဘယ်လိုပေါ်လာလဲသူကဆုံးခံတာကတမင်းနေတမင်းနေအတန်ဆုံးခံခြင်းကိစ္စပြီးတယ်လုံငန်းမျိုးမဟုတ်ဘူးမျိုးတဲ့လျှောက်ရှောက်လိုက်တဲ့အချိန်ကကြတော့ကျောင်းဝင်နေစထွက်ပြီးတော့စလုံးတဲ့အင်
ဘောနေတဲ့ဒီဆွလုံးတွေကိုထိုင်ပြီးတော့တော့ဖုံးပြရတယ်ဖုံးပြီးလိုက်တဲ့အခါကျတော့ဘာဖြစ်လဲခုလိုညနေကျန်းဆိုလို့ရှိရင်ကုရီနဲ့မိတ်ဖွဲ့ထားရတယ်ဟုတ်တယ်မလားထန့်ထပြရတယ်ဒါကြောင့်သူကဒကာတော်မကြီးဘက်ကလည်းနည်းနည်းလေးတား
Paravan Gurari Sobhira Launyanaga Launya Alita Mjo Nenali Dikhamburo Lohabha Sotho Shishis Raji Miyaga Achyago Launya Bhe Thara Jang Yau Labi Sloche Dithabai Go Bhalo Lai Abboga Yenri Gaya Dakhula Abboga Launcha Lai Launcha Bhiro Ma Mwe Bhiro Era Phong Bhiro Mure Bhajang Lai Ayala Go Phe Lai Thabha Bhe Sun Bhe Hin Bhe Ayata Sura Go Makhamene Ayata Makhamene Wambai Bilo Diya Miyata Yo Ato Nenye Dovhi Sire Dithalong Bhai No? အဲ့ဒီလိုနှလုံးသားဖြင့်ရှင်းရှင်းသတော်ကြီးများဖုံးပေးသုံးဆောင်တော်မူတဲ့အလေးထားလည်းရှိပါတယ်အခုဖျက်အလုံးတော်များလည်းဒီတိုင်းပဲเนาะမိတ္တကောဒါနံဘုံစိတ်တော်ဝါမိတ္တကောဒါနအယောယောအနောနောဖြစ်တဲ့ဆွမ်းကိုဘုံစိတ်တော်ဝါဖုံးပေးသုံးဆောင်တော်မူပြီးပဲဒီလိုဖွင့်ထားတယ်เนาะအယောယောအနောနောဖြစ်တဲ့ဆွမ်းနေဖုံးပေးဖုံးပေးပြီးတဲ့အချိန်ကကြတော့မှာဆွမ်းစားခြင်းကိစ္စပြီးတော့မင်းဥယျံတော်မင်
ဒီစတ္တလိသအနာဂတိစတ္တလိသဒီအတိဒီကပေနုဒ္ဓရိတောသမထာညာနတအနာဝုဇနာတယမုဟုဓမ္မတကေကာလေတတိနာမဟောတိခါဇအညာအဇနာဘေတဝတယမိဝကန္တဝါဓိရဝုဇနာတယပမတေနဒီသိနာမဟာပုရိသအတိနာပရိဒဝတွေဘာကေအာဂတိအတိဒီစတ္တလိသ အတိနှင့်ကပါလေးဆယ်အနာဂတိစတ္တလိသအနာဂတ်၌ကပါလေးဆယ်ဤသို့အတိဒီကပေကပါရှိဆယ်တို့ကအနုတ္တိတောညာဖြင့်အစဉ်လျောက်၍အောက်မြင်ခြင်းဟာသမထညာနာသာစွမ်းနိုင်သောညာအားရှိတော်မူသောအလောင်းတော်မာရင်ကားယတိအားအနာဝုဇနာတယအပြင်းမရှိသည့်အတွက်ကြောင့်မဟုတ်တာမတ္တကေကလည်းအနည်းငယ်မျှသောအချိန်ကာလအတွင်း၌တတိတတိသည်နာဘောဓိမဖြစ်တော်မူခဲ့ပေ အဲ့ဒီကိုလှမ်းပြီးညာနဲ့အစင်လျောက်အောက်မြင့်ကြည့်မယ်ဆိုရင်ကဘာပေါင်း40လောက်အောက်မြင့်လို့ရနေတယ်။အနာဂတ်ကိုညာနဲ့လှမ်းပြီးကြည့်လိုက်မယ်ဆိုရင်လည်းကဘာပေါင်း40လောက်အထိညာနဲ့လှမ်းကြည့်လို့ရတယ်။အဲ့ဒီလောက်ကဘာရှိစေတိုင်တိုင်ညာနဲ့အစင်လျောက်ပြီးအောက်မြင့်နိုင်တဲ့ညာအားစွမ်းအားရှိနေတဲ့ဒီတော်ကောင်းကြီးဟာမဆင်ញင်မိတဲ့အတွက်ကြောင့်နော်။အနည်းငယ်သောအချိန်ကာလလေးအတွင်း၌တ
ကျန်တဲ့ဇောင်းတရားကိုအာသနာပေးတော့အတိမပေးမှုရဲ့တရားမေဝမိမိကိုယ်တိုင်သာလင်ခန္ဓာဝါသာရဲ့ဏိရဝဇ္ဇနာတရားအပြည့်မရှိသည့်အတွက်ကြောင့်ပမာဒီနာမေလျော့တဲ့ဖြင့်ဤသေးတံထိုင်နေသောမဟာဗုဒ္ဓံဖျားအလောင်းမာရင်ကရှင်ရတဲ့ကိုအတိနာတန်လျက်ဖြင့်ပရိဒဝါခုတ်တရွေ့ဘာကေနှစ်ဖို့နှစ်စုတို့ကိုအာဂတိပြုခဲ့လေပြီ။တန်လျက်နဲ့နှစ်ပိုင်းပိုင်းချလိုက်တယ်နော်။ဘလူမတော့အတိမပေ
ကျင့်တဲ့ကြီးအပြစ်မရှိတဲ့ရှင်တဲ့ဒုက္ခဒီလိုဖြစ်စီတဲ့အတွက်နတ်တွေကအကြီးကြီးစိတ်ဆိုးတဲ့အတွက်ဟိုးရှေ့တုန်းကကာလင်ကအတိုင်းတို့ဒန္တကြီးအတိုင်းတို့ပျက်စီးခဲ့တဲ့ဇင်ပုံစံအတိုင်းမဲ့မိုးတွေရွာချပြီနော်မိုးတွေရွာချလိုက်တဲ့အချိန်ခါမှာပထမဗာမိုးရွာလဲရိုးရိုးမိုးရွာတယ်ဒုတိယပဲမိုးရွာတယ်တတိယအသေးပြားမိုးရွာတယ်စရုပ်ထကြတော့ ပြုတ်ပြီးတဲ့လဲဝတန်းစာခြေဝတန်းစာအစရှိတဲ့ဗန္ဓာမိုးတွေရွာချလိုက်တယ်အဲ့ဒီဗန္ဓာမိုးတွေရွာချပြီးလိုက်တဲ့အချိန်ခါကျတော့မှနောက်ဆုံးနံပါတ်5ကျတော့ဗာမိုးရွာတယ်ဟင်လက်နဲ့မိုးတွေရွာတယ်တစ်ဖက်သွားရှိတဲ့လက်နဲ့နှစ်ဖက်သွားလက်ရှိတဲ့လက်နဲ့အစရှိတဲ့ဖြင့်လက်နဲ့မိုးတွေအကြီးကြီးရွာချလိုက်တယ်အဲ့ဒီလက်နဲ့မိုးတွေရွာချပြီးတဲ့အခါနံပါတ်6ကျတော့ဗာမိုးရွာတယ
Jang dong mo. Yin niya jara duga. Shikhu miyao ma ba mo yuwa le. Ben mo. Jang nili me diga yire, no? Nyali ba mo yuwa re, no? Ay ma miya, naba diga miyang yedwa biya me. Naba diga yoyo mo. Naba diga pe mo. Naba dunga. Naba diga. Nyaliban, ada deku jantari. Nambah ni ga nyaliban mo yuwa biro. Nambah dong jaro. Pemu.
Number Lejaro, Adabiamo, Number Naga, few beat it, Panamo. Any more you are beat a Kajaroma, no, Number Chaga, Lenin Mo Yare. Number Conjaro, Bafile, Midiga Mo Yare. Any number Sikum Yajara, Diniama. Yokemo, my Yavene, you Mesa Danger. Mandon Dangam, don't talk, ain't too loud, she needed, Mandon Dangam Moji, you are chat. Go to Yau Jaro, new hit Mori, you are chat, the Momoyaro, no? Any no, any low, you are challenging, a chinkama, the Mesa Dangile, don't get part. Maringa, she had to go as well, you be a buffalo. It is Imada Birate, Nava, who to your body, the Pase and then Mokomio, you are don't challenge. Dosa raza dabri dom ha niriye nefa do Dosa raza toshi minji di lepe dabri dabri da achanya ni adudakwa Maha niriye uiji ngaya ji na nefa do pshike ya levi Dengye ji le piyasi de deje piyasi bhi de na Ngaya le yoshi dhwajare dhaha bhaago achche khan le na Uba hesa mana mezo marien gadame yada di ne The body is also no Mesa Raza, Mesa Rinyan Dada Ahu. Mesa Shimi Niga, no? Maring Achaya and Joso to go Idiba, Chido, Mood, Maringa, Siadigo, Capito, Nimba, Nisa, Lapiakir. Lapiakir, Diganjo, Brindane, Dagoa, Mesa Dangelo, Alo Biasi Vido, Wigging Yama Babido. ကျေးဇူးအမြင့်နဲ့တကွာအကုန်လုံးပြုတ်ထွက်သွားတယ်ဒီတော့မေဇ္ဇတန်းရဲ့တောဖြစ်သွားဖို့အပိုင်းမှာမာရင်ကရှင်ရဲ့အစွမ်းဖြင့်ဒီမေဇ္ဇတန်းကြီးကတောဖြစ်သွားတဲ့အတွက်ဒီမေဇ္ဇရင်ညမေဇ္ဇတောကိုလည်းမာရင်ကရင်ညမာရင်ကတောလို့လည်းခေါ်တယ်အမြင့်နှမျိုးရတယ်ဒါပေါင်းလိုက်တဲ့အခါကျတော့တောကြီးဘယ်နှခုဖြစ်သွားလဲ၃ခုပေါ့နော်ဒန္တကီတောရဲ့ကလင်္ကတောရဲ့မာရင်ကတောရဲ့တောကြီး
Maringa dodomo, Miza dogaro, a chikanaga bago, a chikan, Yamana warago, a chikan, no? Yamana warago, a chikan mido, Yamana riga, mimido, gogo, mimi, mimido, wara, godani, atomia, tare. Dejan wada, diego, droga, emeda, a tin digere, dago, a chikan, no? Not a gogaro. You don't need to do a bonga. Maybe a mother, maybe a mother, dead, do a gongi go, dobido, be a mother. Gangaya a jogo, yongi mu, mashiwe. Gangaya a jogo, yongi get radia, mashiwe, a dwe. Dimiza, dangiga, yesi twarabe, no? Kalinga dangi jile, masrochina, logi, menglari go lila, lezamu, miabjari, a dwejo, yesi ya. Data Mingligabe go be a jile, masrochina, logi, menglago lila, lezamu, miagre, a dwe, maringa, shedi, a letego, yesi twarre, tajo. Gangaya a jogo, yongi mashiwe. Logi, menglari go da lila, lezamu, miabian, dranago, yesiuni, na maga. Dame le piedade, nyele, yoda de divotia, no? Dranago, a bango, neneli, piambido, sejaya, no? Dranago, baimago, uba daga, a jongo, yogero, uba daga doye. Chiwa de la de bio bibi. Bebo, beba, benila, afi, uba daga, afiga, yesi doare, di bango, yoni, no? Uba daga biasiji a jong libo, no? Nenali bianadi jao. Pensa hi begawe deme hi damana gada uba daga sana loza hori uba daga menesa uba daga bedi gaitosa. Begawe cheta yando. Pensa hi deme hi ngava gondo diado ni damana gada bisondo uba daga daya gadi. Uba daga sana loza sana la uba daga di lagao. Ubadaga Malenza, Ubadaga Lunye Badilago, Ubadaga Badigadosa, Ubadaga, and Nudi Lagon was so Yoshawa, Ubadaga di Lago, Hodi Pipe. The young Amyon had his only Ubadaga, Ubadaga, Sandala, Sandala, Ubadaga, President again. Durogon Ubadaga, Moho Sandala Ubadaga, Sagara, Ubadaga, Ajanza, Los Huluva, no? Ubadaga Mala. Amadan yiba bayi nide ubadaga da pide, nansin fuse nide ubadaga, mohu ubadaga badi gaida ubadaga anu sovi de chun yama bada piane. Amadan yonsha sesofwe gongne ubadaga da pide. Shikim yanovaya ubadaga, mohu bediangavale.
အတ္တတောဟောတိဒုတိလောဟောတိအကောတုခလမင်္ဂလီကောဟောတိမင်္ဂလံပိစေတိနောကမံဣဒောသဗိဒတကိနေယံပရိယေတတိတထသဗုဗ္ဗကာရံကရောတိအတ္တတောယုံကြည်ချက်ကံကံယရဏသုဒ္ဒံကံကံယအကျိုးတရားစသည်တို့အပေါ်၌ယုံကြည်ချက်တရားတရားမရှိသည်ဟောတိဖြစ်၏နံပါတ်၁နော်ယရဏသုဒ္ဒံကံကံယအကျိုးတရားစသည်တို့အပေါ်၌ယုံကြည်ချက်တရားတရားမရှိဘူး တို့သီလသီလမရှိသည်ဟောဒီဖြစ်ကိုကျင့်သီလပျက်စီးနေပြီငါးပါးသီလပျက်စီးဥပါဒကအဖြစ်ကပျက်စီးတယ်နော်ဒါကြောင့်သူကကိုကျင့်သီလလည်းပျက်စီးနေပြီဒါမိမိတို့ကသီလလည်းမမြဲဘူးမိမိကိုယ်ကိုမိမိဗုဒ္ဓဘာသာလို့ထင်နေတဲ့ဥပါဒကလို့ထင်နေတဲ့ဟုတ်သလားမဟုတ်ဘူးကိုကျင့်သီလပျက်စီးနေတဲ့ပုဂ္ဂိုလ်ဒီဗုဒ္ဓဘာသာဟုတ်သလားမဟုတ်ဘူးကိုကျင့်သီလပျက်စီးနေတဲ့ပုဂ္ဂိုလ်ဒီရ
God do hella mingling go hoddy, God do hella mingling go loggy, mingla go lila, like some whom yabia the hoddy pee. Loggy, mingla go da lila, like some whom yah. Mingla loggy, mingla go be city, yongi, gamma ganga, a jodia go no be city, my yongi. Loggy, mingla go dale, yongi, ganga, a jodia go, my yongi woo. Loggy, mingla go lila, like some whom yabia at work. Naye yon and yon in my god, then give up, yes, he named Tony, who took a bibi, Taja. Wasn't it? Loggy, Mengla, Miago, Lila, Liza, whom Yabia, Gondra, Magong, no? Mengla go that yogi, I'm a Ganga, Mengla go that yogi, Loggy, Mengla go that yogi, bit of Ganga, a jogo, my yogi. Not the cook, Nabanga, and Gayaga, Bale. It does that eat that and I don't ma. But hey, that being born at Dekini, I'm your dog, Lugo, can you take that book of over here that is Yami? Did that not be bam, your dog, Lugo, can you take that book of a dog with a sharp with it? That has that dog, that not be a banana level, but what guarantee would you then be that Ludana go grody below E? That I got number of no. Did that not be bam, your dog, Lugo, can you take that book of a dog with a sharp with it? Come go to the view, be so in Dana, be mama, and you come go to view, be Dana, do a dream, and no one come go to view, eh? Edilo Bogo. The Inganga Jenny, be so near Bogodi Ubadaga, Sandala, Ubadaga, Lunyba, Ubadaga, and Nube, a come home. The near of him joined at the Ubadaga, say, Mahoto, Ubadaga, a two yada, kid. Yet another mago, the go where she got near Bogo, Mahoto. Bonsam, get no? ဒီတော့ဒီပိုင်းလေးမှာပုံစံပြတ်သွားတဲ့ပိုင်းနဲ့ပတ်တယ်လို့နည်းနည်းဒီလောကီမင်္ဂလာလိလလိုက်စားမှုမြတ်ပြခြင်းဒီဘဝတစ်ခုမှာလိလလိုက်စားမှုမြတ်ပြနေခဲ့နောက်ဘဝအထိကုသသွားနောက်ဘဝနောက်ဘဝအထိဆက်ကဆက်ကကုသပြီးတော့သွားတတ်ပါတယ်အဲဒီသွားတဲ့ထုံးလေးပေါ့နောက်ဆုံးဒီလောကီမင်္ဂလာတွေကိုလိလလိုက်စားမှုမြတ်ပြတဲ့အတွက်ကြောင့်ဇံမဲ့ဖို့ရဲ့အန္တရာယ်တောင်ဖြစ်တတ်တယ်သဘော ရှိလာတဲ့ထုံးလေးတစ်ခုတရိယာလို့နည်းနည်းတက်ပြောလိုက်နော်အားလုံးကြားဖို့ကောင်းကြားဖို့လိမ့်မယ်ထင်တယ်ငယ်စဉ်ခါကဘုန်းကြီးကျောင်းနေမှာသင်ခဲ့ရတဲ့ဖတ်စာဥကလေးတွေထဲမှာပါပါတယ်မြေခွေးနဲ့ဖြံအကြောင်းပဲဒီဝတ္ထုဇလန်းလေးပဲနော်ဒီဝတ္ထုဇာကြောင့်တစ်ခုကဘာကိုအကြောင်းပြုပြီးပေါ်ခဲ့ရတယ်ဆိုတော့အရှင်ဥပ္ပန္နန္ဒမထေရကိုအကြောင်းပြုပြီးပေါ်ခဲ့တဲ့ဇလန်းလေးတစ်ခ
အဲ့တော့ပစ္စည်းလေးဘက်ကိုလည်းပေါ်လော်လီတဲ့အပိတ်မှာနံပါတ်1ဖြစ်ရတဲ့အကြောင်းရင်းကိုနည်းနည်းလေးသဘောပေါက်အောင်ထပ်ပြောရင်ပေါ့နော်သူကဥပ္ပရိသံပါတိဥပ္ပရိယုံနယ်လည်းပြည့်စုံတဲ့တရားဟောပြောလဲကောင်းတယ်ကြီးညိုတဲ့တရားတော်မှတွေလည်းပေါ်တယ်ပေါ်လိုက်တဲ့အတွက်ကြောင့်သူကိုဆွမ်းဖြင့်ဝေယဝိဇ္ဇပြုလုပ်နေတဲ့တရားတော်မှတွေလည်းရှိကြပါတယ်အေဒီင်္ဂသူ့ကိုနေ့စဉ်တောင
swanga mami pinibi. And che gala drolling diga labi pido, simpia, dini swangale, a lip, a candy mapi pinire. Dido divido. Bussan, what to wait you like, mapia, dido, ding wego you be, simpia, sang my dog, pombe messy, mapi him, up in him. And wish you like. Lubida singaja, the gagale pelupilavian. Oh, do. Ayongaba gamon diago, kanzani, ludarile. We go diare. Lagi women of Yadaro, we go diare. Don't it, Durone, Bamian Tudle, Dibiatan Polar.
ဒီကရဲ့ရှုံးချမှုကိုအခြေခံတော့တဖြည်းဖြည်းနဲ့တစင်စကတစင်နှဖြင့်ယဟန်ဒီနာပေါယဟန်ဒီကနေတစင်ဖျားရှင်တန်တင်ပြလျောက်ထားတဲ့အတွက်မြတ်စွာဘုရားကယဟန်တော်များရွှေငွေအလှူမခံရဆိုတဲ့ဒိဋ္ဌာပုတ်ပညာတယ်ဒါလည်းအရှင်ဥပ္ပန္နန္ဒကိုအခြေခံခဲ့ယဟန်တော်များဝါဆိုကြောင့်နှစ်ကြောင်းသုံးကြောင်းစသည်ဖြင့်ခွပြီးဝါမဆိုဝါဆိုပြီးဒိဋ္ဌာပုတ်ပညာထာလည်းဒီအရှင်ဥပ္ပန္နန္
Mimi, Jama, Wazo, Wagado, Muda, Yanigo, Wazo, Wazo, the Gan Luda. Wajo Dole, Wajo, the Gan Luda. Wazo, Wazo, the Gan Luda, Wajo, Wajo, the Gan Luda, Edward. Wazo, John Duga, don't leave John Locobido, Wazo. The Jama Duga, don't really tatter. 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 That is at a Linga Jump to a Cobby, Wazo. Linga Joma, Yashima, Wazo the Gunny, Wajo the Gan Duga, a Gonya. Any look, busy live on it, but the be here for lonely needed book to over. Piacin, lucky women are gin and do that. Sweet on your regal and pity. Not about when you're beautiful, she hand beauty. Piacin, Yamo, Mala Dawaga, the old people, here, Samuel for Niva, Maya Doshabu, Pajon. Deep busy live on it, but lonely that dung we go to a gong to a moon you get. Don't win you won't let the cook out. The Jima Duga, Dojon Joma, Dobido, Wasu Waka Bare. Any Dojon Male. Langara about don't lose their gun out, senior. Don't lose their gun out. Wasu Red, Dojon Takuma, Duga, dear, a hot dick gone. Ria Wanda, Catalo, Coso Ada, Busy Ivan and Sabido, Chichi, Fiasa, Ria, Dragondo, those who have been listening to Duga, Jojan and Hoja Jadaro. Any Yahan, Yahando, about don't lose their Loga, do hot it, Diago, Umbadan, the Boja, Dwar. Big Gino Dwar. Gino of Halodre. Any gombe so that Dangani gombe so that the lady a gono break her is so. And Yanza fit it, Dangani, and Yanza fit it, the lady with the Dungare. They be the apples of what Yadwa. Any commerce in Uba Nandaga followed there. Any good or so like that, a gong up fit it, the lady, a gong up fit it, Dangani, the gono thing you. A gong thing you be the Duga. What do they think I must let you deceive or then be the doubt he could cheat or other. Arilo Dolly de Calancula, Denia Yobi. Denia Yoda King Hajaro, Pafidre. Chirogo, Duke Chiro, Duga Levoro, Malay Babu. You see, you go the Levor, then we do a lay organ in Light Duaro. Lancula, Denia Yoda, Duke Chirogo, no lady bring a dog in Nilade. Oh, no, Nirago, Duga Paludre, or Dinian Layam and Dure Lagovi. Longy Mengla, like Zaboni. Dinin Yakoni, so de. Napoli, look there, hold on, Papile, man, lag out the bones on your book, no? Any little logging Mingalarigo, Lila, Lesamu, Yabiaro, Duga, Nuego, Noel, the Benga, Tirago, Batalitan, Diniaro, and Layam, and Tennis, Vido, Hoji, Digi, Gilado. Malama Gamma, Dojon, the Kutu, Ah, Egana, did Dojon, the Manga, Lalava, Yalim, so we Dojon, and Wendo, Yayo. Wendo, Lady, I think I'm any my daughter, Guruji, Nabagale, anything, any Dojon, Lima, Wasu Wagaja. Wasu Wagade, did Guruji, Nabagale. Was all the ancient Kama Dangan Dongsong Yale. Shin Danganga, Neso, Governor Danganga, Tenso, Dangan Dongsong Yajale. Any Dangan Dongsongo, did not but the water long winning a whimmer day. Chipoma, no? The water long winning a whimmer day and Kajara, Shin Uban and that Yautari and Kajara, Gurajina Baga, by Leo Tale, Shimpia. The Vidor was a runga, Dangan Dongsong Yagre, did the Gan Dongsongo, the Vidor Naba, the water winning a willow go, Madep Finney. And I just said, we need to look, you know, we be by. I said, Bama, Mabune, Dilo, a mood ready go, the Vidor, seeing Sunkia, Vidor, we need to look at a genie Yavi, Dilo, Dizanga, Udala. Udala, so Vidor, you lari the Kajara, the Gan, Dongsong, Dushi, Charlie, the Kaka, Sampiaga, deep in the Gan to zone you. Sampiaga, deep in the Gan to zone you. The video got we need to fit the address. The governor the gun, the video on the Titan is so big. Governor the gun, you be do a bivalio. Bina Kaja, the Noga, Guru in the Bagal, Majina, Majina, the Nogan in like, Dauti Yogavi. Dauti Yoga Chingajaro. The Yahano Rigani, the same guy, the same enough in Piashi, and Shunero, Bogjari, and Kaviashing and Kobido. Parmesin. The Uba Nandaha, Guma, Tahi, the Bissili Runner, but the Bihiba, Loli di Mahoku. Oh, say again, don't got it. The Loba Bissili Runner, but the Bihiba, Loli get Buddha, so we don't any mere winner, Chan and Jungle, Bianbido, Sunset Jack, no?
Adi Zalani Hobby. The Chima di Uba Nanda Alonga. Miegwe Bwam, no? Miegwe Bwam, I see that Chingajada, Duma, Pasini, the Gayi Luven, and Ture, no? Duma, Maya, we and Yisida, Miegwe, my little Gonsini. No, the Gayi Lago, Maya, we lead in the Guru, Sijali Matine, Odamala. I don't, Maya, we and Yisida, Miegwe, my little Gonsido. Give me away, my leg up, follow the left. Magina Sajinus will be chinin the valley of Hodomula. Google as in a gap, Banyanus will be chinin the bones of unit do they? No? I didn't chinin the lady, Jenkama. Gwanaga, Migui, Dilega, Si Uba, Nanda, and Longsit, Miguiga, Babian Jolie, Shima, Bama, Mabune. Nangajena go yaw, Shafu, Biba, Mesovito, and Nagena, a shat to have. Nagena, a shat to later, Lankula, Denia, and Yap. She don't go no little bank of Pakanes or Nilago. Oh, love you, no? And in Nilan, I think I got a dog of Malo, Igana, Dinia Mangara, Layali, Matine, or Pippi. A thing to me, Gokali, Boa de Kuma, Lekanga, Dangu, no Boati, Gabani. She Uba Nanda, Chide, Boati, the Dangu Liriga, Gabar, and Nuego Chirop, Chirago, Nuele Balintan, and Lak Chichi, Yali, Mesu, Usali, Polari. Erane Gingam, Gambago, Sendo Lady, and Kajaro. Chana Gongal and Gajina Gongo, and we met them chinning. Any Chana Gongal at the Chapo Gom Hobo, Gonaga, daughter Uzini, Nababe, Dunga Kabunga. Shamboa Dungal and Gajina Gongo, a jump you be droga, look at it. Yamboa Yodo let the gango, a jump you be the dro, Lunidome, Dangwe, Dangwe, Nana de Shogo, Gabido, Padet, Taja, Gone and Dangwe had another de Shoma Gabi, Badet the low. Magon and Dangui regale, Dandra de Shoma Gabido, Badate, Balade, Edward Bafile. Dibisilima Malia Baloli, Dissitari, Jap. Zamepo, Nipago, Maya Vendor, Boa de Cugo, a sunk that by a day. No? Your anima, Mimuga, sent the lady at Chinkajaroma. Chanagonga, a Jojo, Timja, Liotari. Najingo, Slumbido, Palata, Chanagonga, Palate. Najinga, the genie of Manain Tinivi. Davina Duga, Maslu. Najinga lay young at Dugale, my name's in it up. Chanagong Mace with the Ugo, Lambido, a goony down like dog. Mace with Chanagonga let Dugo, one kid of goony like dog. Chanagong Sura, Najinga, my own name, Chitari, Gomo sweating like dog, Yavi. Era, a yemine, a me by Gomine, a me by Nakugo. Queran Chani, I got Nibido, no so. A way my death in it only, ma. Bafila de A way my death in it only, ma. Gonaga, me wigga, way out like him fit. I don't me wiggle. The other deal look beer, the Najin Dago, Wibam Biboya, Edward, Deep Chanagonga, Donsoro, Miguigale, Mabugane Dealer of Mood Ready, do Sophia Kera, Yavi Ho, Gonaga, Deeposame, no, Gule, Deeposame, Liga, Daddy, a Gapanida. Any bonus in it, Duga, Najingo, Doman Bella Biro. Come and go Chanagong, a me bank of Chanagong baby, 11 got on Gadia Dugin and Sinus of Vito do a chibira. But do a chibira, eh? Mayawi, Mayawi, the guy did a Mayawi address, but it is chibi in it, eh? At a three tavido, no? Mayawi address do a chibia, eh? Edo, Yojinaga, DC Uba Nandaga, Gonaga, Miguel Wolfman Gombo, Shaked about Kusinit. The Hamba Yodole. ဒီတဲ့မြေသူကသူများဘုံမှာလိုက်ပြီးတော့ခေါင်းဘုံဖြတ်တယ်အဲ့ဒီတော့ခေါင်းဘုံဖြတ်ပြီးမိစည်းလေးပါနဲ့ပတ်သက်ပြီးလျှော့ပါလော်လီတဲ့တန်းဝေတွေကိုမွေးငယ်တဲ့အတွက်ဘုရားရှင်နဲ့တွေ့တော့လဲကြွတန်းဝင်တဲ့အစဉ်တိရောက်သလားမရောက်ဘူးဒါကြောင့်လောကီမင်္ဂလာကိုလိလလိုက်စားမှုများပြားခြင်းမျက်စည်းလေးပါနဲ့ပတ်သက်ပြီးတော့လျှော့ပါလော်လီကျအကောင်းခြင်းဒါရီဟာမဲ့ဖို့နိဗ္ဗာန်ရဲ့အန္
Kama Nadanaroya, Bimbama Miada, a Lugan Bogo, she has a little lady, sharp with it. Yaga, when Yogi, the Gadi, Yoga, some little Dijon, Leo Tari. Who's in it? Payarima, Bafila, and Guayan Meroro, Barodo, Yola go with it. Oh, hold on, hold on. Dana, the cook, bureau, Messrosi, eh? Eddie Lo, Nadi, my dog, you know, a term yan tabula, Danago, a yin beauty. You mean that thing I get on my now, my Yerana Duma, my love, you know, Dana beauty. Dana, Bimama, Miado, a Lugan Bogo, she did, Yogi Jepkin, Dana, Bubima, Dana, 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 Dana,
ည်တလားမတည်ဘူးသရဏဂုံနေပျက်စီးနေနော်ကဲနောက်တစ်ခုဥပဒကရဲ့ပျက်စီးခြင်းအကြောင်းတွေပြောပြီးတော့ဥပဒကပြည့်စုံမှုအကြောင်းပြောရအောင်ကာတံပါတိတိယာသတ္တသီလတံပရာစေဝအာဇီဝတံပရာသတ္တတံပတိသီလကိုညင့်သီလကောကအနည်းဆုံးဥပဒကတို့ဖြစ်ကြရမယ်ကိုညင့်သီလဒီပါလေ၅ပါးသီလ၅ပါးသီလပြည့်စုံမယ်အသမွေးဝမ်းကြောင်းနေကလည်းစင်ကြယ်ပြီးတော့ပြည့်စုံမယ်ဆိုရင်ဥပဒကအဖြစ်ပြည့်စုံပြီယေသနာယရဏဘာဝတိကရတတ္တရောပင်စဓမ္မယထာဟပင်စဟိဘိကဝေတမေဟိတမနာကတောဥပဒကောဥပဒကယရဏေသဟောတိဥပဒကဘရုမေသဥပဒကပုံတိကိစ္စနောက်တနည်းပြောရင်တော့သီလနဲ့လည်းပြည့်စုံရမယ်အာဇီဝအတ္တမွေးဝမ်းကြောင်းနဲ့လည်းပြည့်စုံရမယ်နောက်တစ်ခုဥပဒကယရဏအဖြစ်စတိကိုပြုလုပ်တတ်တဲ့သရာစရှိသော၅ပါးသောတရားတွေနဲ့လည်းပြည့်စုံညီညွတ်နေရမယ်နော်အဲဒီတော့အဲဒီ၅ပါးသောတရားတွေနဲ့ပြည့်စုံဖို့ကိုမြတ်စွာဘုရားဘယ်လိုဟောခဲ့လဲမဟာနမင်းသားကြီးရဲ့လျှောက်ထားချက်ပဲဥပဒကအဖြစ်ကဘယ်လိုပြည့်စုံနိုင်ပါသလဲဘယ်မြတ်တော်တော့အတိုင်းရှိပမာဏဖြင့်ဥပဒကအဖြစ်ပြည့်စုံပါသလဲလို့လျှောက်ထားလို့ဘုရားရှင်ကပြန်ဖြေထားတဲ့မေကွန်းပဲနော်ဝိသဟိဘိခဝေတမေဟိတမနာကတောဥပဒကဥပဒကယရဏေသဟောတိဥပဒကဘရုမေသဥပဒကပုံတိကိစ္စဘိခဝေခြေသယံတို့ပိသဟိတမေဟိငါဘကုံတော်တရားတို့နှင့်တမနာကတောပြည့်စုံသောဥပဒကဥပဒကတေကာတိဥပဒကယရဏေသဥပဒကယရဏတိ၎င်းဥပဒကဘရုံမင်းစဥပဒကကြာဘရုံမာတိ၎င်းဥပဒကပုံတိငင်းစဥပဒကပုံတိကြာတိ၎င်းဟောဒီဖြစ်ပေ၏နှစ်သက်မြတ်နိုးဝေရကောင်းတဲ့ဥပဒကယရဏနော်ယရဏထိုက်တဲ့ဥပဒကလည်းဖြစ်တယ်ဘရုံမာကြာနဲ့တူတဲ့ဥပဒကလည်းဖြစ်တယ်ပုံတိကြာနဲ့တူတဲ့ဥပဒကလည်းဖြစ်တယ်တရား၅မျိုးနဲ့ပြည့်စုံခဲ့ရင်အဲ့ဒီတရား၅မျိုးဆိုတာကဘာလဲသန္တောဟောတိသီလဝဟောတိနဂောတုဟလမင်္ဂလိကောဟောတိကမ္မံပိစေတိနောမင်္ဂလာနဣတောဗိဒ္ဓတခိနိယဂဝေသတိဣဒါသပုဗ္ဗကရံကရောတိသန္တောယုံကြည်ကြတရားတရားရှိသည့်ဟောတိဖြစ်၏သီလဝကိုခြင်းသီလနှင့်ပြည့်စုံသည့်ဟောတိဖြစ်၏နံပါတ်1နံပါတ်1ကဘာလဲယုံကြည်ကြတရားတရားရှိရမယ်ယရဏသုတ်တံကံကိုင်းအကျိုးတရားတို့အပေါ်နှင့်ယုံကြည်ကြတရားတရားရှိရမယ်သီလကျင့်စဉ်၊သမာဓိကျင့်စဉ်၊ပညာကျင့်စဉ်ခေါ်တဲ့သိက္ခာ၃ရအကျင့်မြတ်ဒီအပေါ်နဲ့ယုံကြည်ကြတဲ့တရားရှိရမယ်။ကြောင်းကျိုးစဉ်ပြိစ္ဆာသမုပ္ပါဒသဘောတရားလို့ခေါ်ဆိုအပ်တဲ့ကံကံရဲ့အကျိုးတရားဒီအပေါ်နဲ့ယုံကြည်ကြရှိရမယ်။သန္တရာရဲ့ရှေးစွန်းလို့ခေါ်ဆိုအပ်တဲ့အတိခန္ဓာ၅ပါး။သန္တရာရဲ့နောက်အစွန်းလို့ခေါ်ဆိုအပ်တဲ့အနာဂတ်ခန္ဓာ၅ပါး။သန္တရာရဲ့ရှေးစွန်းနောက်အစွန်းလို့ခေါ်ဆိုအပ်တဲ့အတိခန္ဓာ၅ပါး။အနာဂတ်ခန္ဓာ၅ပါးဒီအပေါ်နဲ့ယုံကြည်ကြတဲ့တရားရှိရမယ်။နောက်တစ်ခုသီလပါနံပါတ်1ကိုကျင့်သီလပြည့်စုံရမယ်အောက်ထည်ဆုံးသီလဘယ်နှမျိုးလဲ5ပါးသီလနော်5ပါးသီလပြည့်စုံရမယ်နောက်တစ်ခုကောဒုက္ခလမင်္ဂလိကောလောကီမင်္ဂလာကိုလိလလိုက်စားမှုမြတ်ပြတိနာဟောဒီမဖြစ်မိရင်တို့ယရိယာတည်းရဲ့တတ်စဉ်တို့ဆိုတဲ့ဒီလုံရဲ့လုံငန်းရက်တွေကိုလိလလိုက်စားမှုဘာမှမရှိဘူးလောကီမင်္ဂလာကိုလိလလိုက်စားမှုလုံးလုံးမရှိဘူးကမ္မံကံကံဤအကျိုးတရားကိုကမ္မံကံကိုဝါကံကံဤအကျိုးတရားကိုပိစေတိယုံကြည်၏မင်္ဂလံလောကီမင်္ဂလာကိုနောပိစေတိမယုံကြည်ကံကံရဲ့အကျိုးတရားကိုသာယုံကြည်တဲ့လောကီမင်္ဂလာကိုယုံကြည်မှုမရှိဘူးဒီစိတ်ထားမျိုးဗုဒ္ဓဘာသာမှန်ရင်တော့မဟုတ်ဥပဒကမှန်ရင်မထားနိုင်ဘူးလားထားရမယ်ပြုပြင်ပြောင်းလဲရေးပဲဒါကြောင့်ဒီဘေးရင်ဒီအပေါ်မှာဆွန့်လန့်ယုံကြည်နေတာတော့ဝိရင်စီယာရီရဲ့ဟောပြောချက်အပေါ်မှာဆွဲလန်းယုံကြည်နေတာတို့နဂရောရီရဲ့ဟောပြောချက်ဒီအပေါ်မှာဆွဲလန်းယုံကြည်နေတာတို့ဟာမိမိတို့ရဲ့တရဏဂုံနဲ့ပြည့်စည်ခြင်းအကြောင်းတွေမဖြစ်ဘူးလားဖြစ်နေပြီဒါသတိထားကြနော်နောက်တစ်ခုဣတောဣသဒနာတော်ရဲ့ဝိဟိတာပြင်ပ၌ဣတောဣသဒနာတော်မှာဗိဟိတာပြင်ပ၌တခိနိယံမြတ်သောအလှကံပုဂ္ဂိုလ်ကောနဂဝေတ္တိမရှာဖွေဒီသန္တာတော်ရဲ့ပြင်ပမှာမြတ်သောအလှကံပုဂ္ဂိုလ်ရှိတယ်ဆိုပြီးတော့လိုက်ပြီးတော့ရှာဖွေမှုမရှိဘူး။ဤသာသာဤသန္တာတော်အတွင်း၌သာလျှင်ပုဗ္ဗကာဏရှင်ဦးလှူသိမ်းလှူတိုက်တဲ့အလှဒါနကိုကရောတိပြုလို့ဤအလှဒါနတခုပြုရင်ဥစွာသန္တာတော်တွင်မှသာဥစွာလှူတယ်။နောက်မှသန္တာတော်ရဲ့ပြင်ပမှာလှူတယ်။ကုက္ကလဆိုကြပါစို့နော်။အလှဒါနတခုပြုပြီဆိုလို့ရှိရင်သံဃာတော်တွေကိုဖျားမှုရှိတဲ့သံဃာတော်တွေကိုပင်ဖိမ့်ပြီးတော့ရှေးဥစွာလှူဒါန်နေပြီးမှလူတွေကိုပြုံးမိအခန်းစသည်ဖြင့်ဒီပုံစံမျိုးပေါ့နော်
ဒါနာရောရမတိရှိနေတဲ့ပုဂ္ဂိုလ်တွေကိုဒါလည်းယရနာသုံးပါးကိုဒါလည်းဥစွာလှူပြီးတော့ဒါနာရောရဲ့ပြင်ပမတိရှိနေတဲ့ပုဂ္ဂိုလ်တွေကိုနောက်မှလှူဒါန်ပူဇော်တယ်အဲ့ဒီအင်္ဂါ၅ချက်နဲ့ပြည့်စုံမယ်ဆိုလို့ရှိရင်တော့ဒီအင်္ဂါ၅ချက်နဲ့စုံညီနေတဲ့ဥပါဒကတရားကကဥပါဒကယရနာယရနာနှစ်သက်မြတ်တို့ဘုရားယရနာထိုက်နေတဲ့ဥပါဒကလို့လည်းခေါ်တယ်ဘုရုံမကြာနဲ့ဒုရဲဥပါ
Aida, good, he hot hung it, the agar, da. Gadi got a odin de ji. Dranago di moon, says a video. Correct, Gadi got a odin de ya, Dranago ascendanti, below me mother's rather the bobo, Johnny, a bangiva, no? Gadi got a dog dango in a jasenja, no? Gadi got a odin de ji, Dranago a singer, Logi, Dranago la lago, Dranago la, di bangirigo, Nenelli, Queja, dizzy genane. Samira, Dranago and John Hollingava, no? Okay. Gadinda Gara Odin de Giga, Bemanidle. Miasofia, Kadava, Miasofia, Hoja, Mude, Dogango, Udino, Goroba, Miasofiaga. Lankula, Denia, Masi, and Anda, Mushi needed, Langarigo, Hobia needed, no? Ugadava, Miasofiaga. Gigi, Mingiga, Nibido. Do ye, Barnadi, Nibido, Mawasu, Wagapoya, and do it, Leota, Domani, Abbey, Magadava, Piasinga, Lemakanga. Papilo, Lemakan, Lesre, a John Yan, and Badelu. ကတ္တဘာဘုရားရှင်ကပြန်ပြီးတော့အရှင်းပြနေတယ်ကတ္တဘာမြတ်စွာဘုရားဝေကလင်ကယွာကမထွက်ခွာမီအတွင်းမှာဂတိကာရဩဒိန်တဲ့ကြီးကနေပြီးတော့ဝေကလင်ကယွာမှာပဲတဖန်ပြန်ပြီးတော့ဝါဆိုဝါကတော့မူမီအကြောင်းလျှောက်ထားတောင်းမှန်ခဲ့တယ်ဒီတောင်းမှန်ချက်ကိုကတ္တဘာရှင်တော်မြတ်ဘုရားကလည်းလက်ခံတော်မူခဲ့ပါတယ်လက်ခံထားခဲ့ပြီးဖြစ်တဲ့အတွက်ကြောင့်ကြီးကြီးမင်းကြီးကနေပြီးတော့ဗာရဏသီပြီးဣ
ကြီးကလက်မခံခဲ့ဘူးနော်လက်မခံတဲ့အချိန်ခါကျတော့ကြီးကြီးမင်းကြီးကစိတ်မချမ်းသာဖြစ်တယ်ရတနာသုံးပါအပေါ်ဖယားရှင်အပေါ်မကျေနပ်လို့စိတ်မချမ်းသာခြင်း